င်လာပါ follow and team member ကနေတကယ်ချင်းတို့ကိုပြန်လဲကြိုးဆိုလိုက်ပါတယ်ကျွန်တော်တို့လူသားတွေပေါ့ကျေးဇူးကြီးမားလာတယ်အကြီးကျယ်ဆုံးသောတီထွင်သူဟာသောမတ်အေဘာအက်ဒီဆင်ဖြစ်ပါတယ်တကယ်ချင်းတို့ကိုဒီဗီဒီယိုမှာအင်မတာစိတ်ဝင်စားဖို့ပေါင်းလဲသောမတ်အေဘာအက်ဒီဆင်ရဲ့အကြောင်းပြောပြပေးသွားမှာဖြစ်လို့အဆုံးထိလေ့လာကြဖို့တိုက်တွန်းလိုပါတယ်အက်ဒီဆင်သည်သိပ္ပံပညာရှင်တီထွင်သူတစ်ဦးဖြစ်တယ်လို့စီးပွားရေးလုပ်ငန်းရှင်တစ်ဦးလည်းဖြစ်ပါတယ်အလီစင်ကို1849ခုနှစ်ဖေဖော်ဝါရီလ17ရက်နေ့မှာဘေးကံပြည်တော်စုအိုဟိုင်းယိုးပြည်နယ်မီလန်မြို့၌မွေးဖွားခဲ့ပါတယ်။အလီစင်သည်ကျောင်းနေရကလေးဘဝမှာသူ၏ဆရာများ၊တကယ်ချင်းများကိုမေးခွန်းများစွာမေးလျှင်ရှိပါတယ်။ဆရာများကအလီစင်ကိုညာထိုင်သောကလေးတစ်ယောက်လိုယူဆပြီးကျောင်းနေဖို့အဆင်မပြေကြောင်းမိဘများထံအကြောင်းကြားခဲ့ပါတယ်။အလီစင်ရဲ့အမေကသူ့သားကိုအိမ်မှာပဲစာသင်ပေးဖို့ဆုံးဖြတ်လိုက်ပါတယ်။အဲဒီစင်ဖတ်ဖို့စာအုပ်အများပြားကိုမိခင်ဖြစ်သူပါပဲရှာဖွေပေးခဲ့ပါတယ်။အားပေးအားမြောက်ပြုတဲ့အနေနဲ့စာအုပ်တော့ဖတ်ပြီးတိုင်းမိခင်ဖြစ်သူကအဲဒီစင်ကိုဝေဆယ်ပြားဆုချခဲ့ပါတယ်။ထို့နောက်ဝေဆယ်ပြားဆုချစရာမလိုတော့ဘဲအဲဒီစင်ဟာစာအုပ်များကိုအငမ်းမရဖတ်တတ်သူဖြစ်လာပါတယ်။အဲဒီစင်သည်တိလိုစိတ်၊ရင်လိုစိတ်အင်မတန်ပြင်းပြတဲ့ကလေးဖြစ်ပါတယ်။မိခင်ဖြစ်သူကလည်းကိုသားအကြောင်းကိုအသေးဆုံးပဲဖြစ်လို့အဲဒီစင်ကိုအိမ်မှာပဲတေချာပြုစုပြုထောင်ပေးခဲ့ပါတယ်။အဲဒီစင်ဟာအရာဝတ္ထုများမြေတုဖြစ်တည်ပြောင်းလဲလှုပ်ရှားနေသေးကိုသိချင်းခဲ့ပါလေ။ဒါကြောင့်မိခင်ဖြစ်သူကအိမ်မှာပဲလက်တွေ့စသက်ကတခုထူထောင်ပေးခဲ့ပါလေ။အဲဒီစင်တီထွင်ခဲ့တဲ့အရာတော်တော်များများဟာထိုစသက်ခန်းထဲကပဲစတင်ခဲ့ပါလေ။အဲဒီစင်ရဲ့လူသိအများဆုံးတီထွင်မှုမှာလျှက်စင်မီလုံးပဲဖြစ်ပါလေ။ထိုခေတ်ကကနေအိမ်များ၌ဓာတ်ငွေသုံးမဟုတ်ရေနံစီမြေအိမ်များသုံးဆွဲနေခြင်းဖြစ်ပါလေ။အဲဒီစင်ဟာလျှက်စစ်တပ်ဖြင့်ဒီလေးရေကိုအချိန်ပေါင်းထောင်ချီစ조사ခဲ့ရပါတယ်ဒီလိုစွဲကောင်းကောင်းနဲ့တီထွင်ခဲ့ခြင်းကြောင့်ယနေ့ခေတ်မှာခလုတ်တစ်ချက်နေအောင်ဖြင့်လျှက်စင်ပြီးလင်းအောင်ရရှိလာခြင်းဖြစ်ပါတယ်အဲဒီစင်ဟာရုပ်ရှင်ကင်မရာကိုလည်းတီထွင်ခဲ့ပါတယ်ယနေ့ခေတ်မှာတွေ့မြင်နေရတဲ့လျှက်စင်နဲ့တက်ဆိုင်သောစက်ပစ္စည်းများသည်အဲဒီစင်ရဲ့တီထွင်မှုများမှာဆင်းသက်လာခြင်းဖြစ်ပါတယ်တီထွင်အောင်မြင်ခြင်းဟူသည့်တရားခိုင်နှုန်းသောဉာဏ်ကူးမြူးမှုနဲ့69ရာခိုင်နှုန်းသောချွေးထွက်မှုတွေရလဒ်ဖြစ်တယ်လို့အဲဒီစင်ကပြောခဲ့ပါတယ်1869ခုနှစ်မှာကျင်းနံရချင်းနဲ့စာပုံနှိပ်စာများတီထွင်နိုင်ခဲ့ပြီးစီးပွားပြထုတ်လို့ရောင်းချခဲ့ပါတယ်1889ခုနှစ်မှာအဲဒီဆင်သည်တယ်လီဖုန်းနဲ့စပီကာများတွင်ယနေ့အချိန်ထိအသုံးပြုနေရဆဲဖြစ်တဲ့ကာဘွန်ဖော်တိုထရန်စမီတာကိုတီထွင်ခဲ့ပါတယ်1884ခုနှစ်မှာတော့ဇနီးဖြစ်သူကွယ်လွန်ကအဲဒီဆင်ဟာသားသမီး၃ယောက်နဲ့ကြံရည်ခဲ့ပါတယ်1886ခုနှစ်မှာနောက်မင်းမှာထပ်ယူပါတယ်လုံဓမာပေါင်းများစွာခံထားတဲ့တခွဲခန်းများကိုလည်းပိုင်ဆိုင်နေပြီဖြစ်ပါတယ်အဲဒီဆင်ဟာတီထွင်မှုပေါင်းတစ်ထောင်ကျော်ကိုမူပိုင်ခွင့်တင်နိုင်ခဲ့ပါတယ်တချို့အရာများသည်သမီးတကာတီထွင်တာမဟုတ်ပဲစမ်းသပ်ရင်းမတော်တဆတွေ့ရှိရဖြစ်ပါတယ်အဲဒီဆင်ဟာ1932ခုနှစ်အော်တိုဘာလ18ရက်နေ့မှာကွယ်လွန်ခဲ့ပါတယ်အဲဒီဆင်ရဲ့တီထွင်မှုများသည်မျက်မှောက်ကလူအဖွဲ့အစည်းအတွက်များစွာကျေးဇူးကြီးမားကြောင်းသူငယ်ချင်းတို့ကိုဝေမျှရင်းနှုတ်ဆက်လိုက်ပါတယ်